ကောင်းပါလေဗျာသူကကဲ့ရပါကောင်းပါလေဗျအင်းဝကွင်းလေအင်းဝကွင်းလက်သရီးပါဗျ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 လက်သ
La triba ya. Ya, ya, ya. ¿Cómo le da? Trilla para. Trilla para. La triga ya. La joven le ves a venir, lo va a con ella. A ver, sabe. La triga. Chachini. La blue. ¡Dura, dura! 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 ¡Dura, One, three, ba. One, three, ba. Se va a agarrar el lampa, si vale. Se va a agarrar. Vamos a ver. ¿Cómo es? Tú eres el lodo de la maga, que era el día, como me llama. Tele. ¿Cómo te va a remin? No, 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 niño, viva, vale, ya. Bye, bye, bye. Vamos allá. Duke Mingla Wabia. How dare you? ก็ก้องเลยครับก้องเลยอ่ะเราจะรู้สับพี่แล้วตุ๊ดเอาเนาะไล่เท่มาทุบไปทุบไปจริงๆไปเลยใช่ป่ะดิใช่ป่ะดิก้องเลยเปียก้องเลยอ่ะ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 ก้องเล
ပါမှာလေဗျဟုတ်စောတော့ပေါ်ပါဦးဗျ1 5ပါဗျ2 5ပါနမက5ပါဗျာI'm sorry.
တယ်ပေါ့တယ်ပေါ့နည်းလေးသူတာနဲ့ကပလူကြမှာနည်းနည်းလေးသတိထားမယ်ဗျစာပေအမှတ်ယူစရာလဲအဲ့နေရာပဲရှိတယ်တနေ့နေရာမရှိဘူးသူတာခေါင်းမလို့မပေါဘူးဗျဖတ်ဖို့ကောင်းတယ်နည်းလေးလိုက်လာတယ်ဘာသက်စားပဲလှုပ်အားနှုံးတော်တော်ကောင်းတယ်ဗျသူကစမက်လိုက်မယ်တော်တော်အာသန်တာဟုတ်ကဲ့ပေါ့ဘာကတော့ဘာသက်ရငသေးရចောင်းသားရဒီဘက်ကသူတာချက်ပေါက်ကပလူ35ပါဗျ7 pro ငောင်းငောင်းနေဗျာ45ဖြစ်သွားပါပြီဘယ်လိုမကပူလားကြည့်တော့45ပါဗျာไทยออกมาเนี่ยดีกว่าแล้วยังก็มากรอยงกันเลยเนี่ยไทยออกมาเนี่ยโคตรโอ้โหโคตรโอ้โหเว้ยเนี่ยรอกองเลยอ่ะไปออกมาจ้ะไปออกมาอ่ะไม่ถูกอ่ะเนาะไปออกมาไปออกมาจ้ะไปออกมาไปนี่ไล่ขึ้นไหนมาကျွန်တော်လေးပြေးတာတူချင်းလေးတွေကိုညောနေတယ်ဗျတူချင်းကိုငါတဲ့ကံသွားတော့ကောင်းတယ်ဗျာရစ်စပါလေဗျာရှင်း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 ရလာဝဲလာလာဝဲလာမင်းတို့ဆင်းမရဘူးပြောတယ်ပြောတယ်ဘယ်ပါကလေးလေးခြုံနေရနေអော်နေပါတယ်6ကျော်3អော်မပေါ့တော့ဆာဘဲတော်တော်ကောင်းတယ်ဗျဘာသက်ဆာဘဲကဆာဘဲနည်း speed တွေပို့ပါတယ်ဗျ speed တော်တော်ပါတယ်စစ်ဖိုက်ပါဗျမတ်တာဝါရไฟเสร็จแล้วเฉดตัวน่ะแล้วก็กวาดแล้วครับอะไรล่ะตัวนอกก็มาแกนี่โคเจ้ไลน์ไม่เข้าแล้วไปบายๆๆไม่ดีหรอกอ้าวตรงนี้ฮะจะทํามาล่ะโอเคว่ะไปเนี่ยเลยซิไฟมาเนี่ยဘက်ချင်းကြီးကောင်းပါလေဗျာကိုကြီးကောင်းဘာသက်စာပင်နေလောအကောင်းနေလေဗျာဘာသက်စာပင်နေပေးနေရတာSeven five,
Sabes lo con. Five seven más ya. Five seven five más. ไม่ได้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 
ပကြောင်ချစ်သူဆက်ဟန်းသွားလို့ဗျငါလိုက်ပိတ်ပိတ်ပါဘူးရဘူးရပြစ်ကြပါလို့72ပါဗျဟုတ်ကဲ့ပါကျွန်တော်ဒီပွဲပြီးရင်ကိုမင်းနဲ့ကျွန်တော်တို့ဘွားဘွဲရှိပါသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီပွဲမပါသေးဘူးတန်ချောင်းရေဟေးကျွန်တော်တို့ဒီဘက်3ရာသာနိုင်သွားမယ်ဆိုလို့ရှိရင်ဘွားကတော်သေးစာပဲနဲ့ပြန်ပြီးပြန်လာနိုင်လို့ရှိတယ်ပွင့်ပွင့်ပါအမေတွင်းနေဒီရည်အဲ့တော့တော့ဒီကြည့်နေရတယ်ဒီရည်ကျွန်တော်တို့အဲစီလုံးနဲ့ခတ်မယ်ဆိုတော့ဘာတက်ရဲ့စာပင်ဖြစ်ပါတယ်ဒါသူနဲ့ခေချောင်းသားကလပ်ကဘုန်းကြီးတွေနေလာဘူးနေကွာပုံပူပါတယ်ဘာတက်ပါဗျာခေချောင်းသားကလပ်ကဘာတက်နဲ့အာတင်းနဲ့အစီလုံးနဲ့ကွတ်ကြည့်မယ်ဆိုရင်စားကြရတော့ဒီလိုတောင်းပါတယ်ကောင်ရတော့ဒီလိုပါတယ်အရှင်ကထိုးနေမှာတော့ကလေးကျန်တဲ့အယောက်လေးလိုက်ပြန်သူကပုတ်ထိုးနေတာတော့ဟောတက်ပါဗျာသူစားပဲကောင်းပြီတော့ကွာအဲ့လေဆောက်လိုက်ပါဟုတ်ဆက်မယ်ပါဗျဆက်မယ်ဟုတ်ပါဘူးချင်းတို့ရောမှာဂျူးစင်းလာလက်အောပြန်ဖြစ်မှာဘယ်လိုရရွေးပါဆက်လိုက်တာမင်းတည်းကြိုးမှုဆက်လိုက်တာကွာဘလို့ကမောင်းငါကမောင်းတိုင်းလေကွာဟောဒီမပြီးသေးဘူးဘလို့ကမောင်းငါတိုင်းမယ်ကွာလက်ဆက်တယ်ဟုတ်ဆက်မယ်မှာဗျာလက်ကြပါဘူးလက်ကြပါဘူးအော်ဘွေလက်ကနေပါလေလောကြီးအောင်နေရင်တစ်တစ်ခွေးဘွေရတိတ်ရရေလို့ဘွေဆက်ပါဘွေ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 ကြည့်ပြီးတော့လာတော့ပါဘာလဲဟာဘာမှလည်းအားဖြည့်ရတာပါတော့ဒီကတော့ရံဘကအချိန်မကောင်းဘူးခိုက်ပြီလေ 0.7 မှာသားမင်းတားလုံးအောင်လုံးကောင်းတယ်ဗျ။စားပဲတွေဒါတော့အခုမှသားလဲ။ဟုတ်ကဲ့ပါကျွန်တော်အခုမှနဲ့ကျွန်တော်ရန်ကုန်ဘက်ကမြေဆန်းဝင်ရလိုက်တာပေါ့ဗျ။ဟိုတော့ကျွန်တော်ရန်ကုန်အသင်းနှက်ကတော့ပါတယ်။ဘုရားကျွန်တော်ကျွန်တော်တို့ကုတူးတို့ဘာဆိုလာတို့ဘာသက်တို့သူရားတို့နှက်ကတော့ပါလေဗျာ။အဲတော့လည်းပဲဘာသက်စားပင်တွေနဲ့ခတ်ဖို့ပါတယ်ဗျ။ကုတူးမှဆိုရင်ဘာသက်စားပင်နဲ့ဆိုရင်မတွေ့ဘူးဗျ။ဟုတ်ကဲ့ကျွန်တော်ဒုတိယဘက်ပြန်လွှင့်ပေးပါမယ်။အရန်ကောင်းနေဝမ်းဝမ်းရိုးရိုး။မင်းလေးနိုင်တော့ပါလေအဆွန်ဖွင့်တော့။ဘာမလဲလာပြီးတော့ထုံးမဲလဲတော့ပါလေ။ဝမ်းဝမ်းရိုးရိုးကြိုင်နေတူပဲ။ဘုမေကလုံးလေးရရှိသေးတယ်။ကလုံးလေးမပါဘူးလေ။ကလုံးလေးဟိုနောက်မှာ